နောင်ချုံမြို့မှာရဲစခန်းထဲမှာမူးယစ်ဆေးဝါးပစ္စည်းတွေနဲ့ယာဘဆေးပြားအမြောက်များကိုတင်းစီရမိခဲ့တယ်လို့ TNR ကပြောပါတယ်။နောင်ချုံမြို့မှာရဲစခန်းထဲကမူးယစ်ဆေးဝါးပစ္စည်းတွေနဲ့ယာဘဆေးပြားတွေကို10/29စစ်စင်ရဲ့အပိုင်းနဲ့တားတရနေမှာတင်းစီရမိခဲ့တာလို့ TNR ကဆိုပါတယ်။ TNR ကနောင်ချုံမြို့ထဲကိုဇွန်လ26ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးဇွန်လ28ရက်နေ့မှာတော့ဌာနဆိုင်ရာယုံတွေကိုလိုက်လံစစ်ဆေးခဲ့ရာမြို့မှာရဲစခန်းထဲမှာမွေးရည်ဆေးဝါးပစ္စည်းတွေနဲ့ရဘဆေးပြားတွေကိုအခုလိုတွေ့ရှိခဲ့တာဖြစ်တယ်လို့ TNR ကဇွန်လ28ရက်နေ့ကထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့မိုးကုတ်၊မိုးမိတ်၊နောင်ချိုကြောက်မဲတီဘောစတဲ့မြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့တပ်စခန်းတွေနဲ့လက်နက်ခဲယံအမြောက်များကိုတင်းစီရမိခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်18ယောက်လည်းလက်နက်ကြအညံ့ခံခဲ့တယ်လို့ TNR ကဆိုပါတယ်။ဒါအပြင်တိုက်ပွဲတွေထဲမှာအရက်တားပီတူတွေထိခိုက်ဒဏ်ရာရတာတွေနဲ့တေဆုံးတာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။TNR အနေနဲ့10/29စစ်စင်ရဲ့အပိုင်းနှစ်ကိုဇွန်လ25ရက်နေ့ကစတင်ခဲ့တာဖြစ်ပါတယ်။